မြန်မာပြည်ရဲ့တောင်ဘက်စွန်ဖြာတဲ့ရာဒေသမှာအခြေချကမြို့တည်ခဲ့သည်ကောတော်လူကလေးနာမမီတမိုင်းတစ်ခေတ်ဆန်းသစ်လာသည်နှင့်အမြအမခန်းစရာကတိုးတက်လာသည်ပြောင်းလဲခဲ့ပါပြီပါချောင်ညကံလေးကနေစမြို့ကလေးကိုတောင်းရွှေထားမည်ဝေလိမ်ဝေကောက်ကြောက်ကဘာလန်းတွေဆန်းသွေးရီခွေလီမင်းလည်းပြတမိုင်းပြပြပဏီလွမ်းစရကံပြေနရီနေနမိတ်ချာနေချာနေဒီထိုင်းနေစမြမာပြီပုံတွေဖလေရောင်ရနောင်မြို့စီလမ်းကြည့်တွေ့နိုင်သည်ရှေးရခင်ခေတ်ကခေါ်ကြဝိတူရိယမူလို့တလီယခုအခါတစ်တစ်ဖက်အမည်ပွင့်ဘယင်းတော်မူလို့တွေ့ခဲ့ပြီဥတုရာသည်မြတ်တမှုညီဘာသာတရားလဲကိုင်းဆိုင်မှုညီစာဝတ်နေမှုပူလုံးမှုနဲ့လူရဲလူမှုအစုစုဖုံကိုဒီပြေဆုံးကုန်လုံးကျွဲဝါအမခန်းစရာပါတိုးတက်လာသည်ပြောင်းလဲခဲ့ပါပြီပါချံညကံတပီးကနေစမြို့ကလေးပေါ်တောင်းရွှေထားတို့မြန်မာပြည်ရဲ့တောင်ဘက်စွန်ဖြာနေရာဒေသမှာအခြေချကမြို့တည်ခဲ့သည်ကောတော်လူကလေးနာမမီတမိုင်းတစ်ခေတ်ဆန်းသစ်လာသည်နှင့်အမြအမခန်းစရာပါတိုးတက်လာသည်ပြောင်းလဲခဲ့ပါပြီပါချံမြကံတပီးကနေစမြို့ကလေးကိုတောင်းရွှေထားမည်ဝေလိမ်ဝေကောက်ကြောက်ကဘာလန်းတွေဆန်းသွေးရီခွေလီမင်းလည်းပြလာတိုင်းပြပြပဏီလွမ်းစရကံပြေနရီနေနမိတ်တာနေချာနေဒီထိုင်းနေစမြမာပြီပုံတွေဖလေရောင်ရနောင်မြို့စီလမ်းကြည့်တွေ့နိုင်သည်ရှိရခင်ခေတ်ကခေါ်ကြဝိတူရိယမူလို့တလီယခုအခါတစ်တစ်ဖက်အမည်ပွင့်ဘယင်းတော်မူလို့တွေ့ခဲ့ပြီဥတုရာသည်မြတ်တမှုညီဘာသာတရားလဲကိုင်းဆိုင်မှုညီစာဝတ်နေမှုပူလုံးမှုနဲ့လူရဲလူမှုအစုစုဖုံကိုဒီပြေဆုံးကုန်လုံးကျွဲဝါအမခန်းစရာပါတိုးတက်လာ